မြန်မာတို့ရဲ့ရိုးရာအလှပွဲတိုင်းမှာမပါမဖြစ်တဲ့ဥရွှေရိုးတော်မိုးအကရဲ့ချစ်စပွဲဟန်ပန်တွေကိုလည်းပြည်သက်များခန်းစားကြည့်ပါအောင်ခင်ဗျာ
။